ါပါရှင်မြန်မာစာပေလောကမှာစာပေစတင်ပေါ်ကလေးကဒီဝေဖန်ရေးစာပေဆိုတာတွဲပြီးပေါ်လာလို့လည်းသိရပါတယ်ဒါကြောင့်မလို့ဒီနေ့ခေတ်မြန်မာစာပေလောကမှာရောဝေဖန်ရေးစာပေရဲ့အခြေအနေတွေကဘယ်လိုရှိပါလဲဒီအကြောင်းတွေကိုသိဖို့အတွက်ဒီမြန်မာစာပေလောကမှာအခုချိန်ထိဒီဝေဖန်ရေးစာပေကိုရေးသားပြီးတော့ကြပါဆရာလည်းဖြစ်တဲ့ဆရာဖြိုးထိန်နဲ့ဝေဖန်ရေးစာပေနဲ့စာအုပ်ညွှန်တွေကိုရေးသားတဲ့ဆရာကိုလေးမြတ်တို့ကိုတွေ့ဆုံပြီးတော့မှဒီနေ့မြန်မာခေတ်ဒီဝေဖန်ရေးစာပေရဲ့အခြေအနေအကြောင်းကိုဆွေးနွေးသုံးသပ်တော့မှာဖြစ်ပါတယ်ရှင်။ဟုတ်ကဲ့မင်္ဂလာပါဆရာရှင်။မင်္ဂလာပါခင်ဗျာ။ဟုတ်ကဲ့ပါဆရာ။အော်ဆရာကကတော့မိတ်ဆက်ပေးခဲ့တယ်လို့ပဲဒါကြပါဆရာပေါ့နော်။ဒါပေမဲ့အခုအချိန်ကြီးကတော့ဒါဝေဖန်ရေးစာပေကိုဒီဇိုင်းပဲရေးနေတယ်ပေါ့နော်။ဆရာဆိုလည်းဒီနေ့ကရေးခဲ့တယ်ဒီဝေဖန်ရေးရောစာအုပ်ညွှန်။ဆိုတော့ဆရာဒီဝေဖန်ရေးစာပေရဲ့အစပေါ့။တမိုင်းအစပေါ့နော်။ဝေဖန်ရေးစာပေဆိုတာဘယ်ရှင်တော့ကစပြီးတော့ဒီမြန်မာမှာဒီကျွန်တော်တို့မြန်မာပြည်မှာဘယ်ရှင်တော့ကစိုက်ပေါ်ပေါက်ကလေးဆရာဟုတ်ကဲ့ဟုတ်ကဲ့ဟိုကျွန်တော်အကြမ်းမြင့်ပေါ့နော်ဟုတ်ဒီအနောက်နိုင်ငံကနေကျွန်တော်စပြောနေမယ်ဒီ criticism ဆိုတဲ့အင်္ဂလိပ်ဝေါ်ဟာကဒါစပြေဝေဘိုင်ဟိုဝေဘိုင်ရေးဆိုတဲ့အတိတ်ပဲပေါ့နော်ဟုတ်အဲ့လိုသုံးတယ်ပေါ့နော်အဲ့တော့အဲ့ဒီကဟိုအဲ့ဒီ criticism ကိုစပြီးတော့တုံးဆွဲတဲ့သူကတော့တဲ့အင်္ဂလိပ်ကပြားဆရာပြဿနာရေးဆရာနဲ့စာပေဝေဖန်ရေးဆရာဂျွန်ဒရိုက်ဒန်တို့ဖြစ်တယ်နော်1689ခုနှစ်မှာထုတ်ဝေတဲ့စာအုပ်တုတ်ကအမာဇန်ဒီကမှာစပြီးတုံးတယ်တဲ့အဲ့ဒီဝေဖန်ရေးဆိုတဲ့သကကလုံးအဲ့ဒီလိုပဲ critic ဆိုတဲ့ဝေဖန်ရေးဆရာဆိုတဲ့သကကလုံးကတော့အစိုးရရပေါ်တယ်တဲ့တော်တော်ထူးဆန်းတယ်နော်ဝေဖန်ရေးစာပေဝေဖန်ရေးဆိုတာနောက်မှပေါ်ပြီးတော့နော်အဲ့ဒီဝေဖန်ရေးဆရာဆိုတာအရင်ပေါ်တယ်တဲ့အဲ့ဒီသကကလုံးဟိုဝေါ်ဟာရကိုစတုံးဆွဲသူကတော့ Francis Bacon ဆိုတဲ့အင်္ဂလိပ်ဒတ်တနဆရာကြီးနဲ့အစေးဆရာကြီးဖြစ်တယ်တဲ့သူက1605ခုမှာစတင်ပြီးတော့တုံးဆွဲတယ်တဲ့ဒါအနောက်နိုင်ငံပေါ့နော်ဟုတ်ဒါအကြမ်းမြင့်ပေါ့ကျွန်တော်တို့မြန်မာနိုင်ငံမှာတော့1930ဆယ်စုနှစ်မှာကျွန်တော်တို့ဝေဖန်ရေးစမ်းထလာတယ်တဲ့1930ပြည့်နှစ်မှာနော်အဲ့ဒီအချိန်မှာခေစန်းစာပေဆိုတာပေါ်နေပြီလေအဲ့ဒီခေစန်းစာပေပေါ်နေပြီဆိုတော့ခါကြတော့ကျွန်တော်ဖြတ်ပြောရင်သိပ္ပံမောင်ဝါဆိုတာခေစန်းခေါင်းဆောင်ဖြစ်တယ်နော်ခေစန်းစာပေခေါင်းဆောင်ဖြစ်တယ်သိပ္ပံမောင်ဝါဟာသူ့ရဲ့ကလောင်ဝဲတွေဖြစ်တယ်မဏိနဲ့မဏိဆိုတဲ့ကလောင်ဝဲရဲ့ဥကေတုចောင်းသားအမိခံပြီးတော့မှဝေဖန်ရေးတွေရေးခဲ့တယ်နော်အဲ့ဒီလိုပဲထို့နောက်မှာ1943 46မှာဆရာဇော်ကြည်ကကန္တလောကမဂ္ဂဇင်းမှာဝေဖန်ရေးဆောင်မှာ6ဆောင်ရေးခဲ့တယ်နော်အဲ့ဒီနောက်မှာဒေါက်တာလှဖေဒေါက်တာလှဖေက1938မှာကန္နလောကမဂ္ဂဇင်းမှာပဲဝေဖန်ရေးဆောင်မှာ7ဆောင်ရေးခဲ့တယ်နော်ဒါကျွန်တော်အတိုးချုပ်ဖြတ်ပြောတာနော်ဝေဖန်ရေးရေးခဲ့တာအဲနောက်ကြတော့1946မှာတကုံတာယာဦးစီးထုတ်ဝေတဲ့တာယာစာပေမဂ္ဂဇင်းပေါ်လာတဲ့အခါကျတော့မှပဲနော်စာပေဝေဖန်ရေးကပုံပြီးကျက်ပြတ်လာတယ်ဒါဗမာနိုင်ငံရဲ့အစပဲဝေဖန်ရေးမှာအမျိုးအစားဘယ်နှမျိုးလောက်ရှိလဲဆရာဟုတ်ကဲ့ဒီစာပေဝေဖန်ရေးအမျိုးအစား3မျိုးရှိပါတယ်နော်3မျိုးရှိတာအနုပညာပစ္စည်းအခြေပြုသီဝင်ရေးတဲ့နံပါတ်1ကအဲ့ဒါကိုအင်္ဂလိပ်လို objectivism နဲ့နော် objectivism နဲ့နော်နောက်နံပါတ်2အမျိုးအစားကပရိသတ်အခြေပြုသီဝင်ရေးတဲ့နော် sub objectivism နဲ့နော်နောက်နံပါတ်3ကအလေလက်သီဝရီတတိယသီဝရီတို့ခေါ်တယ်တဲ့နော် objective relativism နဲ့နော်အဲ့3မျိုးရှိတယ်အဲ့တော့အဲ့3မျိုးကိုမပြောခင်ဝေဖန်ရေးဆိုတဲ့အတိတ်ပြန်ပါလဲဆိုတော့အကောင်အဆိုးကိုခွဲခြားခြင်းတဲ့အဲ့ဒီလိုအကောင်အဆိုးကိုခွဲခြားပြတဲ့နေရာမှာအကြောင်းကျိုးပါမယ်တဲ့နော်တာရကအထောက်အထားတွေအခိုင်အလုံးထည့်ပေးရမယ်တဲ့အဲ့ဒါဟာဝေဖန်ရေးပဲတဲ့နော်ဒါကျမတို့ဒီမြန်မာစာပေတမိုင်းမှာဆိုရင်ဒါဘုနာလိုဝေဖန်ရေးပေါ့နော်ဝေဖန်ရေးစာပေအားကောင်းခဲ့တဲ့အခါရှိတယ်ဟိုခေတ်ဆက်ဆက်ကနေပြောအဲ့တော့ဘယ်အချိန်လောက်မှဆရာအားကောင်းဆုံးဖြစ်မလဲဆရာအားကောင်းဆုံးကတော့80ကျော်လောက်ကတော့အားကောင်းဆုံးအချိန်လေပေါ့လေဟုတ်နော်အဲ့ခုနကိုထုတ်တဲ့ပြောသွားလို့အနုပညာအနုပညာအတွက်ဝေဖန်ရေးစာရှိရှိအဲ့ဒါဘယ်သူတွေဝေဖန်လို့ဆိုတော့နောက်တော့ဆရာအောင်တဲ့လို့ပါတော့အဲ့ဘက်မှာရက်နောက်ဘက်ကျတော့ခုနပြည်သူအခြေခံနဲ့ဝေဖန်ရေးတော့နိုင်ငံရေးပေါ့နိုင်ငံရေးဆံတဲ့တတ်မှတ်တဲ့ဝေဖန်ရေးကဆရာမောင်စွမ်းကြီးလို့ရှိတယ်ဒီတို့စီမှာတော့အဲ့ဒီအလယ်လက်ဝေဖန်ရေးဆိုတာတော့မရှိတော့ဘူးအဲ့ဒီအနုပညာနဲ့ဝေဖန်တာနဲ့နိုင်ငံရေးဆံတဲ့ဝေဖန်တာတွေပဲရှိတယ်ဒ
ဒါမဲ့ဒုစီပို့ပြီးတော့အားကောင်းလာနိုင်ငံရေးဆံနဲ့ဝေဖန်လာလို့မြန်မာစာပေလောကမှာပို့ပြီးတော့အားကောင်းဟုတ်ကဲ့ဆရာအဲ့တော့ဆရာခုနကပြောခဲ့လို့ဆရာ1980နောက်ပိုင်းတော့မှအားကောင်းဆုံးအဲ့ဒီချက်အရင်မှလည်းဒါဟိုဝေဖန်ရေးရတော့သူ့အလိုရှိနေမှာဆရာကြီးတခင်ကိုယ်တော်မိုင်းတို့ခေတော့เนาะဆရာမြတ်ကြီးတို့အဲ့လိုအပြန်လဲဝေဖန်တာလေအဲ့ဒီကနေပြီးတော့ရှိခဲ့ရတယ်ဘယ်အချိန်တော့မှဒီဝေဖန်ရေးကဏ္ဍနည်းနည်းတန့်သွားလဲဆရာဟိုမှာစာပေစစ်စစ်ရထိန်းချုပ်တာတွေပဲလဲရှိလိုက်တယ်လို့ကြားတယ်ပေါ့ဆရာအဲ့ဒါလေးရောအဲ့နောက်ပိုင်းကျတော့အဲ့ပေါ့အဲ့ကျတော့ဒီဝေဖန်ရေးကအဲ့စာပေစစ်စစ်ကနည်းနည်းလေးထိန်းချုပ်လိုက်တဲ့ခါကျတော့နည်းနည်းတန့်ပေါ့ဟုတ်ပါဘူးဆရာကြီးတခင်ကိုယ်တော်မိုင်းတို့မြတ်ကြီးတို့တို့နောက်မောင်သူမြတ်တို့ရှူတော်တို့ဝေဖန်ရေးတဲ့ဆောင်ကတော့အဆင်ဆက်ကြာကြီးကိုယ်ကဒီကရေးကြတယ်ဘေးပရိသတ်ကလည်းရေးဝင်ရေးပြီးတော့ဟုတ်ဒါပဲနောက်ပိုင်းကျတော့စာပေစစ်စစ်ကဘယ်လိုကန့်လတ်လိုက်တော့ဆိုတော့ခါကျတော့ဝေဖန်ရေးဆရာတယောက်ကဝေဖန်လိုက်တယ်ဝေဖန်ခံရတဲ့လူကတုံ့ပြန်ဆောင်ပါတပုတ်ရေးရတယ်နောက်ပိုင်းကဝေဖန်တဲ့လူကတစ်ခါပြန်ရေးတာပဲအဲ့ဒါဘယ်အချိန်လောက်ကလဲဆရာအဲ့ဒါကလည်းအဲ့80ကျော်လောက်ကနေအဲ့လိုဥမာပေါ့ဇော်ဇော်အောင်တို့နဲ့ဆရာစွမ်းတို့နဲ့ဖြစ်တော့အဲ့လိုတိုင်းကန့်တတ်လိုက်တဲ့သဘောရှုမွားမှာဩဟုတ်အဲ့နောက်ပိုင်းမှာပေါ့နော်အဲ့နောက်ပိုင်းကျတော့အဲ့လိုတိုင်းပဲဖြစ်သွားတော့ဟုတ်ကဲ့ပါဆရာအဲ့လေဒီအခုဒီဝေဖန်ရေးပေါ့နော်ဒီဝေဖန်ရေးစာပြီဆိုရင်ဒါကျွန်တော်တို့ကြားဖို့လာတဲ့နိုင်ငံတကာမှာတချို့နိုင်ငံတွေမှာဆိုရင်ပေါ့နော်ဆရာဒီတင်ယိုးညွန်းတဲ့တခုဘာသာရဲ့တခုအနေနဲ့တို့ကဟိုတင်စားပေးတယ်ပြထမ်းတဲ့အစ်စ်ပေါ့နော်အဲ့တော့ဒီဝေဖန်ရေးဆိုတဲ့အခြေအနေကဟိုစဟိုတေယိုးနဲ့တော့စနစ်တကျပေါ့နော်ဆရာစနစ်တကျဖြစ်ပြီးတော့ဝေဖန်တဲ့ဘာသာရဲ့တစ်ခုအနေနဲ့တွေ့ရတယ်။အဲ့တော့ဒီကျွန်တော်တို့မြန်မာနိုင်ငံမှာရောဒီဝေဖန်ရေးစာပေအခြေအနေကဘယ်လိုရှိလဲဆရာ။ဟိုကတချို့ဆိုရင်ဟိုစာပေဖန်တီးမှုစာပေကိုဟိုဝေဖန်တာတဲ့ဟိုလူပုဂ္ဂိုလ်ပေါ့နော်ဥတီပြီးဝေဖန်တာမျိုးလည်းရှိရလဲကြားခဲ့ဘူးလဲဆရာ။အဲ့တော့ဆရာအနေနဲ့ဘယ်လိုမျိုးသုံးသပ်ချင်ပါလဲရှင့်။ကျွန်တော်အနေနဲ့ကတော့ဒီဝေဖန်ရေးနဲ့ပတ်သက်လာရင်ပေါ့နော်ပုဂ္ဂိုလ်ကြီးဟုတ်မပါတာအကောင်းဆုံးပဲပေါ့ဒါပေမဲ့ပုဂ္ဂိုလ်ကြီးပါတဲ့ကိစ္စတွေကဒီလိုတယောက်တယောက်တုတ်ပြန်တဲ့ဆောင်းပါးတွေမှာပုံပြီးပါလာတာပေါ့နော်ဟုတ်အဲဥမာပေါ့ဆရာစွမ်းတို့ခေတ်ကဆိုရင်ဆရာစွမ်းနဲ့ဒေါင်းလို့ဆိုနေဆိုအကြီးအကျယ်ဖြစ်ကြတာဟုတ်ဆရာဒေါင်းလို့ဆရာရေးတယ်ဆိုရင်ဥမာစွမ်းရည်နှလုံးအားဆိုကြပြားထဲမှာအဲ့လိုတော့ရေးတာနော်အဲ့လိုဟာတွေရှိတာပေါ့လေနည်းနည်းအလွန်ကျွံဖြစ်သွားတာပေါ့အဲ့တော့ဆရာကိုလေးမြတ်ပြောတဲ့များသောအားဖြင့်ဝေဖန်ရေးဆရာတွေကအဲ့တုန်းကနိုင်ငံရေးဆန်တဲ့အမှုပညာဆန်ကိုကန်ဆွဲတာအဓိကနိုင်ငံရေးဆံတော့ပဲသူကအရင်ကင်တာပေါ့နော်အဲ့ဒီမှာပြဿနာရှိကြတာပေါ့အဲ့တော့ကျွန်တော်တို့ပြောရရင်တော့ကျွန်တော်ဒီမှာဆက်ပြီးပြောမှာဆိုကျွန်တော်တို့ခင်မှာတော့ဆရာစွမ်းတို့ပြည့်ရကကျွန်တော်တို့ခင်ပေါ့မဟုတ်ဟိုနေ့ပေါ့ဖြိုးထင်းတို့အောင်ဝင်းတို့ဟိုမောက်ခိုင်လက်တို့ခင်မသိန်းတို့ပေါ့နော်ရေးခဲ့တာပေါ့ဟိုအောင်ဝင်းနဲ့ကျွန်တော်တို့ဆိုအကြာကြီးပဲဒါဟိုညံ့ညက်ကုန်တာပေါ့ကျွန်တော်ဘက်ကညင်းတဲ့လူတွေရှိတယ်ကိုအောင်ဘက်ကညင်းတယ်အဲ့ဒါကျွန်တော်တို့ခင်ဆိုတော့ကျွန်တော်ပြောပြမယ်အဲ့ဝေဖန်ရေးအားကောင်းတာကျွန်တော်တို့ခင်မှာစတိုင်သစ်ခင်စတိုင်သစ်မဂဇင်းအဲ့ဒီမှာဝေဖန်ရေးအတူဝေဖန်ရေးအရှင်အမတန်အားကောင်းပါလေဒါကိုလေးမြတ်လည်းပြပါတယ်နော်စတိုင်သစ်ခင်လေအဲ့ဒီစတိုင်သစ်ခင်ပြီးတော့နောက်ပိုင်းကြတော့မှဝေဖန်ရေးကကျသွားတာနော်နော်ဒါအတူချုပ်ပြောတာပေါ့ဟုတ်ဆရာကိုလေးမြတ်ကဟောဆရာဆရာတဘောလေးပေါ့တော့ကတော့ဟိုတောင်ပြောင်းတော့ပေါ့ဟုတ်တောင်ပြောင်းထွက်လာဟုတ်တောင်ပြောင်းထွက်လာမယ်ဆန်အထောက်တော်လောက်အောင်လို့ပါတော့ကတိုင်းနာကဝေဖန်ရေးတယ်ညာကြီးရတာတော့တော့အဲ့မှာဖြစ်တာကတော့စာသန်းတော့နဲ့ပေါ့စာသန်းတော့တောင်းတယ်အဲ့တော့ကြီးတဲ့ဖြစ်ခဲ့ကြတယ်နောက်ရှူမင်းနဲ့တော့နဲ့ဘာညာနဲ့အဲ့တော့ကလည်းကြီးတဲ့အဲ့စာပေတိုက်ပွဲတွေဖြစ်ခဲ့ကြတယ်ပေါ့ဟုတ်ကဲ့ပါဆရာအဲ့တော့လေဒီအခုအချိန်ပေါ့နော်အခုအချိန်မှာဆိုရင်ဒါဝေဖန်ရေးစာပေကဝန်ကပြောခဲ့လို့ပဲဟိုမေးမိန်နေပေါ့နော်ဝေဖန်ရေးစာပေရဲ့ခန္ဓာအဲ့တော့ဒီအချိန်ကပို့ပြီးတော့ဟိုစာရီလုံးလက်ခွင့်ပွင့်လင်းလာတဲ့အခါမှာပေါ့နော်ပွင့်လင်းလာတဲ့အခါမှာဝေဖန်ရေးကပို့ပြီးတော့မလုံအဘူးလားဆရာအဲ့ဒါလေးလည်းနည်းနည်းလောက်ပြောပြပါလားဟိုလိုအပ်တာပေါ့ဝေဖန်ရေးစာပေကတော့လိုအပ်တယ်ဒါပဲလို့ဝေဖန်ရေးစာပေဆိုတာကဒီလိုတိုင်းထပြီးတော့တော့ပြောလို့မရဘူးဝေဖန်ရေးဆရာမှလိလအားတော့ဘာလို့ ਆ ရှိသေးတယ်ဟုတ်ဖတ်အားတော့မှတ်အားတော့ဒီတမိုင်းဒီဟိုဖြတ်တမ်းမှုတော့ဘာလို့ ਆ အများကြီးလုံနေတာအဲ့ကြတော့ဝေဖန်ရေးဆရာတရားဖြစ်ဖို့ဆိုတာနည်းနည်းကျယ်ကျယ်ပြန့်ပြန့်ဒီရှိမှလို့အစင်လာရှိမှလို့ပါလို့ဒါတွေကရှိသေးတာဆရာဝေဖန်ရေးဆရာလုံးမှာဆိုရင်စာတော့နည်းနည်းဖတ်မှရမယ်ပြီးတော့ကိုယ်ပိုင်ယူဆတစ်ခုရှိဖို့လိုတယ်ကိုရက်တဲ့အပိုင်ယူဆရှိဖို့လိုတယ်ကိုယ်ပိုင်ယူဆရှိတယ်ဆိုတာလည်းခုနကစာအများကြီးဖတ်လာမှကိုယ်ပိုင်ယူဆဆိုတာဖြစ်လာဟ
เนาะเออเสียดีบักเกมาดิวิภัยสาบิမျိုးซะบ่เนาะวิภัยสาอีเสียดิอังเกบายมาอ๋อเสียโหสิล่ะเสียดิโหลุเกบ่อะดิลุษาก็โลษะโหเสียก็ไม่ตุ่ยไม่ตุ่ยหอดโหပြောလို့ရှင်เนาะမရှိဘလောက်เสียတော့နောက်ပိုင်းကိုမရှိတော့ရှင်ဘလောက်ကိုပြောလို့ရတယ်ဟုတ်အဲ့ဆိုရင်เสียဒီနောက်ဆုံးနေနေပေါ့เนาะဒီวิภัยสาบิခန္ဓာပေါ့เนาะဒါဟိုပညာရေးတခုမှာဆိုတာဘာသာရေးတခုပေါ့စာပေကဏ္ဍမှာဆိုတော့ဒါဝေဖန်ရေးဆိုတာမရှိမဖြစ်ကိုတကယ်လိုအပ်တဲ့တခုပေါ့နော်အဲ့တော့ဒီဝေဖန်ရေးစာပေကဏ္ဍပြန်ပြီးတော့ဖွင့်ပြလာဖို့တွေ့တက်လာဖို့အတွက်ဆရာတို့ဘာတွေလိုအပ်မလဲဘယ်လိုလောက်တော့ဖို့ရှိလဲဆိုတာလည်းလေးနောက်ဆုံးပေးပေါ့နော်ပြပြပြပါရှင်အရိယုဇာကတော့ကျွန်တော်တို့တော်တော်ပေါ့လေအခြေအနေကအချက်လက်ကအများကြီးပေါ့အရိပုံမှာမတည်တာပေါ့ဟိုဆရာကိုလေးမြတ်ပြောသလိုပေါ့တိုင်းပြည်ရဲ့စီးပွားရေးတိုးတက်ဖို့လိုတယ်နော်စီးပွားရေးတိုးတက်မှလူတွေကချောင်းချောင်းလေးဖြစ်ဖြစ်စာအုပ်တွေဝယ်ဖတ်နိုင်တယ်နော်အဲ့ဒီအချိန်ကြီးရလာမယ်အခုကစားတုတ်တုတ်သွားတုတ်တုတ်လာတုတ်တုတ်ဟုတ်လားဒီစားဝင်နေဟိုပဲရှာနေရတဲ့သဘောရှိရနော်အဲ့ဒီသဘောရှိရအဲ့တော့မမတော့ကိုလေးမြတ်ပြောတဲ့အတိုင်းပါပဲရသစာပေတွေပြန်ရေးလာမှာအခုကရသစာပေရေးတဲ့လူကလည်းဇာကြီးဆရာကလည်းဟိုစောင်းတော့ပြောစီးပွားရေးတို့ဒီပြည်နိုင်ငံရေးစာပေတို့ဘာလို့အဲ့ဒီဘက်ကိုရောက်သွားတယ်သဘောကနော်ရေးတဲ့လူကနည်းနေတယ်အခုနောက်ပေါက်ကလေးတွေအများကြီးပေါ်လာတာပေါ့ဒီဝတ္ထုတို့ပေါ့နော်ဟုတ်အဲ့တော့ကျွန်တော်တို့ကဝတ္ထုတို့ရွှေခေတ်ကိုပါညာနဲ့ကျွန်တော်တို့ကတော့ကြွေးကြော်နေတာပေါ့ဝတ္ထုတို့ရွှေခေတ်ကိုရောက်ဝမိပါညာပေါ့အခုတော့ဝတ္ထုတို့လေးတွေထုတ်တာများတယ်ပေါ့နော်အဲ့ဒါရသပါပဲရသစာပေပေါ့နော်အဲ့တော့ရသစာပေနဲ့ဒီဒွန်တွဲနေတာပဲဝေဘိုင်းစာပေဆိုတာအဲ့တော့ဒီဝေဘိုင်းစာပေကတော့မရှိမဖြစ်ပြနော်အဲ့တော့ကျွန်တော်ကအဲ့တော့ကျွန်တော်စကားနဲ့ပေါ့လေကျွန်တော်ပြောရင်ပေါ့နော်ဝေဘိုင်းကိုဆိုတာကိုကျွန်တော်တင်ပြီးတော့ပြောပြရအောင်ပေါ့ဝေဖန်ရေးအရင်ရေးကြည့်တယ်ပေါ့နော်လူတွေကဝေဖန်ရေးဆိုတာနဲ့ဇာတိဆရာတော်တော်များများရောနော်တချို့ပေါ့လေတီယူစားနဲ့တွန့်တွန့်လိုက်တယ်လို့ပဲတွန့်သွားတာပေါ့နော်အဲ့ဒါမဟုတ်ပါဘူးလို့နော်အဲ့တော့ဝေဖန်ရေးကဘယ်လိုလဲဆိုတာကိုကျွန်တော်ပြောပြရရင်ဒီပေါ့လေဝေဖန်ရေးဟာသိသေးမဟုတ်ဘူးရှင်သေးနင်းတာမဟုတ်ဘူးခေါ်တာစော်တုတ်တာမဟုတ်ဘူးပေါ်ထုတ်တာယုံမှစငင်တာမဟုတ်ဘူးလောက်ခတန့်စင်တာเนาะအမိုက်လဲတာမျက်စင်းခတ်တာဝေဘာကြီးပဲဝေဘာကြီးကတိုးတက်ကြီးပဲပြောင်းလဲကြီးပဲနောက်သူမဟုတ်ရှေ့သူကျွန်တော်အဲ့လိုရေးခဲ့တယ်ဝေဘာကြီးနဲ့ပတ်သက်လို့เนาะဟုတ်ကဲ့ဆရာဟုတ်ပါဝေဘာကြီးဆိုတာကိုကတအားကြီးတောင်းဆိုလို့မရရတစားပြီးဖော်ထုတ်ဖော်ထုတ်ဆိုပြီးတော့တအားကြီးလည်းတောင်းဆိုလို့မရဒေနိုင်ရေးစားပြီးဖော်ထုတ်ဖော်ထုတ်ဆိုပြီးတအားကြီးတောင်းဆိုလို့မရခက်ကတောင်းဆိုပါနေတဲ့ခက်ကတောင်းဆိုတာအခုဥမာအခုနိုင်ငံရေးစာပေတွေအလုံးအခုကြဲကြဲပြန့်ပြန့်ရှိအဲဘာလို့လဲခက်ကတောင်းဆိုတယ်အခုအဲ့လိုတိုင်မှာဝေဖန်ရေးစာပေဆိုတာလည်းအဲ့လိုပဲဝေဖန်ရေးစာပေဆိုတော့ခက်ကတောင်းဆိုလာလေအဲ့တောင်းဆိုလာတဲ့အချိန်မှာဝေဖန်ရေးစာပေပြန်ပြီးတော့ဆန်တက်လာဘယ်လိုအချိန်မှာတောင်းဆိုမလဲဆိုတော့အကုန်လုံးလူတွေခုနကကိုထုတ်တယ်ပြောလို့လူတွေစောက်ဝဲနေရေးပြေလဲပြီးတော့နော်ဒီခုနစာပေဘက်ကိုဒီအလုံးအိုင်ကိုစိုက်လာရတဲ့အချိန်မှာဝေဖန်ရေးစာပေဆိုတာပြန်ပြီးပေါ်လာမှာဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဆရာကျေးဇူးများကြီးကျေးဇူးပါရှင်ဆရာဟုတ်ကဲ့ဟုတ်